ကျွန်တော်ဒါကတက်သူဘောင်ခါချုပ်အောင်ခင်မြင့်ပါကျွန်တော်ခုတော့ဒီမှာကျောတက်သူကဆရာသမားဝန်ထမ်း194ယောက်နဲ့အတူတူရှိနေပါတယ်အဲကျွန်တော်ဟိုတီးသွားပြီဆိုတော့တရင်အမပုံမှာတော့ကျွန်တော်ကဒီမှာလုံလုံချုံကြမ်းကြမ်းမာမာရှိနေတယ်ဆိုတဲ့အကြောင်းဟိုပြောချင်ပါတယ်ခွတ်ကျွန်တော်တို့စက်တရနေ့မှာတိုက်ပွဲတွေစဖြစ်တဲ့အချိန်မှာလုံုံမဲ့နေရာဆရာသမားဝန်ထမ်းအားလုံးကိုကျွန်တော်ပင်မဆောင်အောင်ဆုံးတက်ကိုစူးစီးပြီးတော့နေထိုင်ပါတယ်အဲ့ဒီအချိန်မှာလက်နေကြီးတိုက်ပွဲတွေဖြစ်ပြီးလက်နေကြီးအများကြီးပတ်ဝန်းကျင်မှာကြားတဲ့အတွက်ယေသူရဲဘော်အဖွဲ့လို့ပြောတဲ့လူတွေကကျွန်တော်တို့ကိုလာရောက်ပြီးတော့ခေါ်ဆောင်ပါတယ်ပထမတစ်ဆင့်အနေနဲ့အင်္ဂလိပ်စာဌာနထဲမှာတထောက်ထားပါတယ်ဆိုတော့အင်္ဂလိပ်စာဌာနထဲမှာဆက်ပြီးတော့နေတနေ့ကုန်ညီပါနေပြီးတော့ညနေပိုင်းကြာမှာကျွန်တော်တို့ကိုထပ်ပြီးတော့ပို့ပြီးတော့လုံခြုံတဲ့နေရာကိုဆိုပြီးတော့ခေါ်ထုတ်လာပါတယ်ခင်ဗျအခုချိန်ကြီးကျွန်တော်တို့အားလုံးကျန်ကျန်မာမာနဲ့ပြည်ပြည်စုံပြောရှင်နေထိုင်ရပါတယ်ခင်ဗျ။ကျွန်မတော့လိုက်ကတက္ကသိုလ်တသနိကပိတာဌာနမှာကတိကတောင်ထမ်းဆောင်နေတဲ့ခင်လာဒေးပဲဖြစ်ပါရဲ့ရှင်။ကျွန်မတို့၁၇ရက်နေ့တိတ်ပွဲစာဖြစ်တဲ့အချိန်မှာကျွန်မတို့လိုက်ကတက္ကသိုလ်ပင်မဆောင်မှာကျွန်မတို့ပုန်းခုနေပါရဲ့ရှင်။အဲ့ဒီအချိန်မှာ၁၃ရက်နေ့မနေ့ရက်တဲ့အချိန်မှာကျွန်မတို့ကိုပြည်သူရဲဘော်တွေကနေပြီးတော့မှကျွန်မတို့ကိုလက်နဲ့ကြီးတန်ပုန်းချားတွေကနေပြီးတော့မှကျွန်မတို့လုံခြုံတဲ့နေရာကိုခေါ်ဆောင်ပို့ပေးပါရဲ့ရှင်။အခုချိန်ထိလည်းကျွန်မတို့အသက်ရှင်လည်းအဆက်ဆက်ရအဆင်ပြေပြေနဲ့ကြမ်းကြမ်းမာနဲ့အခုထိရှိနေသေးပါရဲ့ရှင်။ကျွန်တော်ကတော့ Like a Dick တို့မြန်မာစာဌာနကလက်ထောက်ကတိကဦးဝင်းဆိုဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့ကလိုက်ကတက်တူမှာ7ရက်နေ့တိုက်ပွဲတွေစဖြစ်ပါတယ်အဲ့လိုစဖြစ်တဲ့အချိန်မှာလဲစစ်တပ်ကဝင်ရောက်လာတာကိုလည်းကျွန်တော်တို့မသိရဘူးပေါ့နော်နောက်ကျွန်တော်တို့အထဲမှာပဲ7ရက်နေ့ကနေစပြီးတော့ main ပင်မဆောင်မှာကျွန်တော်တို့ဆက်ဆံမှတွေဝန်ထမ်းတွေပါချုပ်ပါဝင်ပေါ့အားလုံးကျွန်တော်တို့ပင်မဆောင်အောက်ဆုံးတက်မှာကျွန်တော်တို့ရှိနေကြပါတယ်ပြီးတဲ့အခါမှာဒီပြည်သူရဲဘော်တွေကနေမှလာပြီးတော့ကျွန်တော်တို့ကဲထုတ်ပြီးတယ်ပထမတစ်ကြိမ်ကဲထုတ်ပြီးတော့အင်္ဂလိပ်စာဌာနအောက်ထပ်ပေါ့ကျွန်တော်တို့ရွှေ့ရပါတယ်ရွှေ့ပြီးတဲ့အခါမှာကျွန်တော်တို့ဆက်ပြီးတော့ထပ်ပြီးတော့တနေရာကိုထပ်ရွှေ့ပြီးပါတယ်အခုကျွန်တော်တို့လက်ရှိနေနေတဲ့နေရာမှာလည်းကျွန်တော်တို့ဆက်ဆက်ရအားလုံးအဆင်ပြေချုံမွေပါတယ်ဝတ်စရာကအစနေစရာစားစရာကအစဆက်ဆက်ရအားလုံးအဆင်ပြေချုံမွေပါတယ်ဟုတ်ကဲ့ပါခင်ဗျအဲကျွန်တော်အနေနဲ့ဒါကြန့်ရှိခဲ့တဲ့မိသားစုဝင်အားလုံးပေါ့ကျွန်တော်မိသားစုပါဝင်လက်ကတက်သူကနေမှဒါကဲထုတ်ချင်းခံလာရတဲ့ဒီမှာအဖွဲ့ဒီအားလုံးပေါ့ဒီဝန်ထမ်းအားလုံးအတွက်မိသားစုဝင်တွေအားလုံးစိတ်ပူနေကြမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးကျွန်တော်အပါဝင်လည်းကတက္ကသိုလ်မိသားစုဝင်169ဦးအားလုံးအဆက်ဆက်ရအဆင်ပြေပြေချောချောမွေ့မွေ့နဲ့ဒီမှာရှိနေပါလေဆိုတဲ့သတင်းစကားလေးပါချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ